အားမဲမင်္ဂလာပါကျွန်တော်ဒီပက်ဗလော့ကတော့ကျွန်တော်ခင်ဗျားဒီနေ့ကြည့်နေပြီဆိုရင်မနေ့တော့မုန်းရဲ့မုန်းနေပေါ့နော်အဲ့ဒါခင်ဗျားတို့အစဉ်ပြေ Happy Birthday တော့ပြောသွားပြီပါအဲ့ဒါ first thing ပေါ့ second thing ကတော့အာကျွန်တော်အခုသူ့မုန်းနေအတွက်ကျွန်တော်ကိတ်မုန်းလေးနဲ့ပန်းစင်းနဲ့သွားမှာပဲပေါ့နော်အစားတော့ကျွန်တော်သူ့မုန်းနေအတွက်အယုံလေးပါပြင်လာမယ်သူအယုံမလို့ကျွန်တော်ပန်းစင်းနဲ့ကိတ်မုန်းသွားမှာမယ်ဟောခင်ဗျားတို့ကျွန်တော်လည်းပန်းစင်းနဲ့ကိတ်မုန်းဆိုင်လိုက်ခဲ့ Okay အဲ့တော့အရင်ဆုံးကျွန်တော်အခုပန်းစင်းဆိုင်ကိုသွားမယ်ပန်းစင်းဆိုင်မှာပြန်နေမယ် Bye အော်ဟာလီကျွန်တော်ဘယ်ဒေးကိတ်လေးမှားကြတယ်မနဲ့ပြန်မှမူနေရတော့မမာတော့ကမှားခဲ့ကြတယ်မှားခဲ့တယ်မဖြစ်ဘူးဟုတ်ဟုတ်မနဲ့ပြန်အတွက်ပြန်မနဲ့ပြန်တော့မရတော့ဘူးမနဲ့သူတို့အော်လာပြေးသွားတယ်ဝင်းနေကိမုံနာဝယ်တာသူကကိမုံကုံသွားပြီဆိုတော့မနေ့ပြန်တော့အော်ဒါပြည့်သွားပြီဆိုတော့ကျွန်တော်ဒီမှာရှိတဲ့ဟာလေးကိုကျွန်တော်ဝယ်ခဲ့လိုက်တယ်ပေါ့နော်ကိမုံလေးထားလေးဆိုတော့မနေ့ပြန်မတွေ့ဘူးအခုကျွန်တော်ပန်းစီသွားဝယ်တယ်ပန်းစီရောက်တင်တယ်ဘိုင်ကျွန်တော်အခုကားပေါ်ပြန်ရောက်ပြီပေါ့နော်အခုကျွန်တော်မှာခဲ့တာတော့ဟိုအရသာလေးခင်ဗျားတို့ပြောပြမယ်အရသာတော့မတ်ချာကိတ်အရသာပေါ့နော်မတ်ချာအဲ green tea အရသာမှာခဲ့တယ်ကျွန်တော်မနေ့ပြန်နေ့လောက်တော့လာ pick up လုပ်ရမယ်ပြီးတော့ကျွန်တော်အခုသူ့ရဲ့မူနေအတွက်ကျွန်တော်ပန်းစီလေးသွားဝယ်ဦးမယ်အဲ့တော့ပန်းစီရောင်ပန်းစီဆိုင်ရောက်မှပြန်တွေ့မယ်ဘိုင်ကျွန်တော် Lavian Rose ကိုဘာလို့ရွေးပြတယ်လဲ Lavian Rose ကအမှန်တမ်းပြောကျွန်တော်စားရကြိုက်တယ်ဗျာသူ့ဆရာကိတ်လေးကမဆိုးအရသာရှိတယ်ဟိုဈေးအပြင်လူရအများသောအပြင်ပြောတာ Lavian Rose ကဈေးကြီးရဲ့ဘာညာပြောတော့ညာလဲအမှန်တမ်းပြောကျွန်တော်မြင်မှာဈေးအဲ့လောက်မကြီးဘူးဗျာတိတ်လားသူစားရတဲ့အရသာနဲ့ခင်ဗျားတို့သူတို့ပေးတဲ့ဟို quality ကသူတို့ပေးတဲ့သူတို့တောင်းတဲ့ဈေးနဲ့ဆိုတန်တယ်လို့ကျွန်တော်ခံစားရတယ်ဘာမှပြောရမှာကြည့်ဒါလေးဆိုရင် blueberry cheesecake ွားတည်လားဒီကောင်လေးဆိုတစ်ခုမှ1500ပဲရှိတယ်ရုပ်တရက်ကြည့်ရင်တော့ွား1500များမယ်လို့ထင်ဆိုညာလေးတော့ like လက်တစ်ခုစားတော့ရှိမယ် taste ကတော်တော်ကောင်းတယ်ကျွန်တော်ခင်ဗျားတို့စားပြနားနေပါ Okay focus စားရမယ်ရုပ်လက်ကိုတခြားစီးရမယ် sanitizer လေးနဲ့ဖြန်းပြီး Okay sanitizer လေးနဲ့ဖြန်းပြီးဆိုရင်ကျွန်တော်အခု blueberry cheesecake စားပြီးဝါပြီးပို့မင်းမင်းတို့မသားပြင်အပြုံ food truck food vlog လုပ်ပြီးကြောအပြုံမုံသွားဆက်မသားပြင်ခင်ဗျားနေနေတိုင်းပဲညဒဇယ်စားရစားရမရှိဘူးဆိုတော့ဒဇယ်စားရကျွန်တော်တိတ်မကြိုက်ဘူးပါညဒဇယ်ကမသားပြင်လူစားမင်းအီးပြီးတော့မှအပြင်းတစ်စေဖန်ညာပေါ့ကျွန်တော်အဲ့လိုခံစားပြည့်ကျွန်တော်ကိုယ်တိုင်လည်းအစားတော့ဆိုင်ထမင်းမဲစားစားဖာပဲစားစားကျွန်တော်အစားတော့အစားကြီးအများကြီးစားရတဲ့လူဆိုတော့ဒါဆက်ထားတာကျွန်တော်ဝေးကဒီထက်ပိုပြီးထင်းရခတ်မှာပါ။အဲကျွန်တော်တိတ်မစားအောင်ဒါပေမဲ့ Lavian Rose ကဒီ cheese နဲ့ blueberry ဟာလေးကတော်တော်မိုက်တယ်ဗျာကြည့်ကြည့်။ဒါလေးဝါလိုက်အောင်။ဝါပြီးတော့ကျွန်တော်ပန်းစံအောင်ပြန်တွေ့မယ်။ဘိုင်။ကျွန်တော်အခုပန်းစံမှာပန်းဝယ်ပြီးပါတော့။ဟိုကျွန်တော်တို့အိမ်ပြန်ဝဲရှိပါတော့။မနေ့ပြန်ကြမှာသူ့ကိုဝယ်ပေးထားပန်းစီတို့အယုတ်တို့အယုတ်မှာပန်းစီတို့ကိတ်တို့ဝယ်ပြီးမှပဲကျွန်တော်တွေ့ရင်သွားတော့အဲ့တော့မနေ့ကျတော့ပြန်တွေ့မယ် Bye The next day Pero mulo nga te jo mya so le da Jesus do di chu mya no ne Jesus do นี่มากันแล้วกันเต็มหมดเต็มทุกอย่างเลยทุกนี่ก็เต็มthree happy birthday to youHappy birthday to you. Happy birthday, dear Momo. Happy birthday to you. Thank you. Bye. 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 Bye.1 2 3 May God bless you always. May God bless you always. May God bless you always.
God bless you forever. May God bless you always. Can we reach in from your love? Day number one. Day number two. This is my cake. This kind of cake. I need a A few moments later. มาปาดิอุมาควบนี่มาตออยู่อ่ะบะกันบะกันก็ไม่นะหาม้าทําต่อเออต้องเลยนะไล่ต่อไม่ได้สมมาเลยสู้ไม่สู้อ่ะต่อนะอืมอ๋ออีกอ่ะบาฉี่นะเนเน่ย่อด่าอีกแล้วนี่ขึ้นแค่ไหนเราไม้ถูกตะนี่สาดเนี่ยจะมีละเว้ยอะเดี๋ยวก่อนนะอะอะเนี่ยเหรออะจําได้ Just say yes ကြည့်တော့ vlog ကတော့ကျွန်တော်ကောင်မလီမွန်းနေပေါ့နော်အဲ့တော့ကျွန်တော်တို့ It's like a family time man ပြီးတော့ခင်ဗျားတို့အဲ့ဗီဒီယိုလေးမှာခင်ဗျားတို့တွေ့တယ်သူတို့အဲ့ဖျားရှိခိုးနေပါနေပေါ့နော်ဒီရောက်ကြည့်နေချိန်မှာခင်ဗျားတို့ဒီဗုဒ္ဓဘာသာဆိုလို့ရှိရင်ခရစ်ယာန်မဟုတ်လို့ရှိရင်နားလည်းမဟုတ်ဘွာဒါပေမဲ့ basically သူတို့မွန်းနေမှုဒီဆူတောင်းလောက်တော့ဘွာလိုက်ကျွန်တော်ဘလိုပြောရမလဲဗုဒ္ဓဘာသာမြန်မာလူမျိုးမှာဆိုရှင်လေမူနီဆိုရှင်လူကြီးကိုတီလာရှင်တို့ဘုန်းကြီးတို့ကိုတော့လှူတယ်လို့မျိုးပဲလိုက်သူတို့ကြောက်လဲအဲ့လိုသူ
เนาะจองไอ้เสียเสียมาเนี่ยบ่ไอ้2อย่างเนี่ยตูมุนี่สุดองจุดตาบ่เนาะถ้าเราตรุยุ่งจริงหมู่บ่แต่แม้เค้าจะจนตีจะนะบลูซวยอย่าผิดแล้วรู้สิเบฟาซาเว้กูเว้กูเว้กูฟาซากูเว้ฟาซาไม่ตูซุเลยตูมาบ่ารีสเปคทาวะเดี๋ยวรอบที่กูอ่ะ it's all about you know at the end of the day ภาษายีสอเลยจนสกรีนมาจนอเมียนပြောเลยบ่ภาษายีสอเลยกูอ่ะกูยุ่งจริงจัดตะคู่เว้แล้วကိုညဉ့်ညဉ့်နဲ့မတူရဲ့ညဉ့်ညဉ့်ချက်တွေမကောင်းလည်းမဟုတ်လို့ကိုညဉ့်ညဉ့်နဲ့တူမှကောင်းတယ်လည်းမဟုတ်ပါဘူးအဓိကတော့လူအနေနဲ့ရှင်းတဲ့နေတဲ့ခါကျရင်ဘာသာရေးစီစီမင်းတစ်ခုထားထားပေးသဘောလို့ကျွန်တော်မြင်တယ်ဒါကျွန်တော် site site piece ပေါ့နော်အဲ့တော့ဒီနေ့ vlog ကမှလည်းပြောလို့ရှိရင်ကျွန်တော်တို့ပြောပြရှင်ရှင်လေးပဲသူ့အိမ်လေးမှာပဲကျွန်တော်သူ့မွေးနေ့လို့ကြောပြခဲ့ရဖြစ်ပါတယ်အဲ့တော့ကျွန်တော်ခင်ဗျားတွေ့တဲ့အချိန်ကျွန်တော် pansy တို့ကိမုံဆိုတာဒီ effort ထုတ်ကျွန်တော်ဝင်ခဲ့ပါတော့သူ့ reaction တော့ကျွန်တော်မရိုက်လိုက်ရပဲဆိုညာလည်းသူလည်းတော်တော်ကြာပါတယ်အဲ့ဒါကြောင့်ဒီလိုလိုက်ကြည့်ပြခင်ဗျားလေကျွန်တော်စီကနေအပြော်လေးကူးဆက်ပြီးတော့ပြောချင်စရာကောင်းတဲ့တနင်္ဂနွေနေ့ဒီပိုင်းဆိုင်မှာဒီလိုဆူတောင်းနေကြတော့နောက်ဘက်ဘလော့မှာခင်ဗျားတို့ပြန်တွေ့မှာ okay OCS for life နောက်ခေါက်ပြန်တွေ့မှာ bye မိတို့မျိုးကျွန်တော်အခုဖုန်းလုံးသွားကြတယ်မလို့okay ခင်ဗျားတို့မှနောက်ဘက်အတွက်ဘွန်နိုင်အကယ်ရှိဆိုတော့ကျွန်တော်ပြောသွားပြပါ game မရှိဘူးဆိုတော့နောက်ဘက်ကျကျွန်တော်ဘာဘလော့ရိုက်ဖြစ်မလဲမသိဘူးကျွန်တော်လည်းနေစင်းသွားပြီးမှပြလာခဲ့မှာ okay အဲ့တော့ thank you bye နောက်ဘက်မှာကြည့်တယ်